မင်္ဂလာပါရှင် Herbal လိုက် channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့အလားပြည့်စေတဲ့စားဝတ်ခြံတွေကိုတက်တာပြောက်ကင်းစေမယ့်အလွယ်ကူဆုံးနည်းလမ်းလေး၃ခုကိုပြောပြပေးသွားမှာဖြစ်ပါတယ်ဒီ channel လေးကနေပြီးကျမ်းမာရေးအလားပါရေးရနဲ့ပတ်သက်တဲ့ဗဟုသုတရစေမယ့်အကြောင်းအရာလေးတွေကိုအမြဲတမ်းတင်ဆက်ပေးနေရဖြစ်လို့ကျမတို့ရဲ့ Herbal လိုက် channel လေးကို subscribe မလုပ်ရသေးရင် subscribe လေးလုပ်သွားပေးဖို့မြတ်တာရက်ခံချင်ပါတယ်ရှင်ကျမတို့ channel လေးမှာတခြားသောဗီဒီယိုပေါင်းများစွာလည်းတင်ဆက်ပေးထားတာမလို့မိတ်ဆွေတို့အတွက်အသုံးဝင်မဲ့ဗီဒီယိုလေးတွေကိုဝင်ရောက်ကြည့်ရှုလေ့လာဖို့လည်းဖိတ်ခေါ်ချင်ပါတယ်ရှင်ပထမဆုံးနည်းလမ်းလေးကတော့ဘေကင်ဆော်ဒါပါဘေကင်ဆော်ဒါတစ်စုံကိုရေ2စွန်းနဲ့ရောပြီးတော့အနှစ်လေးဖြစ်အောင်ပြုတ်လုပ်လိုက်ပါရလာတဲ့အနှစ်လေးကိုစားဝတ်ခြံတွေပေါ်အနည်းငယ်ပုတ်ပြီးတော့လိမ့်ပေးပါ15မိနစ်20ခန့်ထားပြီးတော့ရေနွေးနွေးလေးနဲ့ဆေးချလိုက်ရုံပါပဲဒုတိယနည်းလမ်းကတော့ကြက်ဥအကာနဲ့ပြားရည်ပါကြက်ဥအကာကိုပြားရည်တစ်စုံနဲ့ရောမွေပါရောပြီးသွားရင်တော့စားဝတ်ခြံရှိတဲ့နေရာဒါမှမဟုတ်မျက်နှာတစ်ပြင်လုံးကိုလည်းလိမ့်ပေးလို့ရပါတယ်လိမ့်ပြီးတဲ့အခါချအောင်ထားပြီးတော့ရေနွေးနွေးလေးနဲ့ဆေးချလိုက်ပါနောက်ဆုံးနည်းလမ်းလေးကတော့ခရမ်းကျင်သီးပါခရမ်းကျင်သီးကစားဝတ်ခြံနဲ့ဝတ်ခြံတွေအတွက်အကောင်းဆုံးအိမ်တွင်းနည်းလမ်းလေးတစ်ခုဖြစ်ပါတယ်ခရမ်းကျင်သီးကိုတစ်ချမ်းချမ်းပြီးဝက်ချံနဲ့စားဝက်ချံရှိတဲ့နေရာလေးတွေကိုပုတ်လိမ့်ပေးပါ။နိုင်ဝက်ခံထားပြီးရေးဆေးချလို့ရတယ်လို့ညရရဝက်ကန်နီးမှပြုတ်လုပ်ပြီးနောက်နေ့မနက်ခင်းမှာမျက်နှာတက်လိုက်လို့လည်းရှားပါတယ်။ဒါအပြင်ခရမ်းချင်ဒီကိုမျက်နှာတစ်ပြင်လုံးပုတ်လိမ့်ပေးမယ်ဆိုရင်ဝက်ချံနဲ့စားဝက်ချံတွေကိုတက်တာစေတဲ့အပြင်ချွေးပေါက်ခြင်းစေပြီးတော့အသားရည်ကိုဖြူစင်ဝန်းပါလာစေပါတယ်။ဒီနည်းလမ်းလေးတွေကတော့စားဝက်ချံတွေတက်တာစေမယ်အလွယ်ကူဆုံးနည်းလမ်းလေး၃ခုဖြစ်ပါတယ်။ဒီနောက်မှာလည်းတဘာဝနီးလန်းလေးတွေနဲ့မျက်နှာအသားရည်ထိမ့်သိမ့်နိုင်မဲ့နီးလန်းလေးတွေကိုပြောပြပေးထားတဲ့ဗီဒီယိုလင့်လေးတွေထည့်ပေးထားပါမယ်။မိတ်ဆွေတို့အတွက်အသုံးဝင်မယ်ဆိုရင်ဝင်ရောက်ကြည့်ရှုသွားနိုင်ပါတယ်။နောက်ရက်တွေမှာလည်းဘလို့အကြောင်းအရာလေးတွေကိုတင်ဆက်ပေးသွားအောင်မလဲဆိုတာကိုစောင့်မျှော်ကြည့်ရှုပေးကြပါအောင်နော်။အားလုံးကိုကျေးဇူးတင်ပါတယ်ရှင်။